shatulo Chimini ari huye naimila Uwele wanga yuma inye daima ကောင်းမှုပြင်ချင်တယ်လို့အားလုံးဝမ်းကြိုးကြတယ်ဘယ်လိုချင်းချင်းကကင်းဆိုင်ခဲ့အားလုံးမေမောတာလဲဒီဘဝမှာလူရင်းသုံးဝင်းကလေးကြောင့်ပြောပြမယ်အိုးတစ်ချိန်ချိန်မှာပြင်ချင်လိမ့်မယ်လို့ရဲ့တွေ့ရင်လူချင်းတာပိုင်ဆိုင်ရမယ့်အတ္တကြောင့်ဝေးရင်အချင်းမိမဟုတ်သေးရဲ့